不飘去 MC。ရဲ့ရင်တွေကမြန်မာနိုင်ငံရဲ့ဘာသာရေးပေါ်မှာတိခနိုင်မှုတရားဘာသာတရားအချင်းချင်းချစ်ကြည်ရင်းနှီးမှုဟာခေါရီကစုလက်ဖျားတဲ့ခေါရီကပလီယိုကြည့်ရင်တွဲနိုင်ပါတယ်အားလုံးဟုတ်ပါရဲ့ကျွန်တော်တို့အားလုံးဟာဗုဒ္ဓဘာသာပဲဖြစ်ဖြစ်အစ္စလာမ်ဘာသာပဲဖြစ်ဖြစ်ကျွန်တော်တို့ဟာမြန်မာနိုင်ငံသားတွေပါကျွန်တော်တို့တယောက်နဲ့တယောက်နဲ့ချားမှာအမုန်းတရားတွေကိုရှင်းရမ်းတင်ပြီးကျွန်တော်တို့မဖြည့်ရှင်းနေပါဘူးဖြည့်ရှင်းနေပါဘူးဒါပေမဲ့တရားဥပဒေစုံမုံးရေးရတော့တို့ပါလိုက်မယ်ခင်ဗျာလက်ခံကြီးတွေမှာအသက်ခံလိုက်ရတဲ့မတရားပြုခြင်းခံလိုက်ရတဲ့လက်ခံအမျိုးသမီးတွေအတွက်လည်းကျွန်တော်တို့လိုချင်ပါတယ်လိုချင်ပါတယ်ကွာအဲဒီလက်ခံအမျိုးသမီးတွေကိုမတရားပြုခြင်းပြီးတော့မှရရဆက်ဆက်တက်ဖြတ်တဲ့ကျုံတော့အစ္စလာမ်ဘာဝီဖြစ်ခဲ့ရင်အဲဒီတော့လည်းခဏလို့ပေးတော့ပေးလိုက်ပါပြည်သူ၁၀ရောက်အစ္စလာမ်ဘာဝင်၁၀ရောက်ကိုရရဆက်ဆက်တပ်ဖြတ်တာကိုလည်းကျွန်တော်တရားမျှတ